Ada pertama boleh mana? Yo tutu dua, ni tahun dua apa? Tiba. Macam siang lah tiba. Tiba tiba. Tiba tiba. Tiba tiba. Cepat tiba lah, dek. Rumah berapa lah, dek? Yang tiga ni, dek, no? Yang tiga. Berapa lagi? Tiup, tiup. Berapa? Tiup, tiup. Yang wan lepas mana? Wan lepas. Tiba-tiba lah, jangan lupa ini dia tu. Jadi tiba-tiba ini kita, no, berapa yang kita bangun, no, susah lama. Wan lepa? Agak dia ada ingat. Wan lepa? Lep, wan apa? Lep, wan apa? Bakal ada jalan yang mulia, no? Bakal ada kisah apa? Wan lepa? ก็ว่าเดี๋ยวมันมีอะไรก็ว่าเดี๋ยวได้มันมีแล้วว่ามาที่บ้านเราที่เราเอ้ยนี่เราซิมโรเอ้ยวิศนาเราอยู่ในจังหวัดเนี่ยมาแล้วเนาะก็บ้านเราทั้งที่สิบแปดบาท Ini nak apa ni? Jangan ni, ni apa?
one oh one you know chona myole chuno pa jin o nyao lakhi bu twet ma ya bu twet chuno lu chu da ya nyao chuno lwe che bu chi pyo chona nen nen di a cha nan wa ya no ဘယ်ဝင်ကင်မင်္ဂလာပါနော်ဘာဒူဝမ်မတော်လားဟုတ်ပါရဲ့နော်ဒီလိုင်းရှင်းလေးနဲ့ပြည်ပြီးရတော့နော်ဘာဒူကအော်ပါကိုကြီးကိုကြီးကိုကြီးနောက်လေးနည်းနည်းတိကျပြီနော်အရာကြီးကြီးပြီ။ဟေးရရရနောက်ကြီးအားလုံးပြန်ပါလား။ဟုတ်တယ်ဟုတ်တယ်။အားလုံးမတ်ကြ။ဝမ်။အော်။သူကလည်းတော်တော်လေးလိုပဲနော်။ဟုတ်ကဲ့နေရာပဲလိုက်ခဲ့ဟုတ်ကောင်းကနာမှာကြောက်စရာလို့အမှန်ကနာအမှန်ကတော့ဆက်လို့ပါမမှန်ကနာဟုတ်လိုက်တော့ဘောလုံးနေတော့အတည့်တွေဘောမလို့ဟုတ်တယ်ဝမ်အော်အမေကြာတော့ဆက်သွားရုပ်နော်အမေကြာဟိုကဲ2 1ဖြစ်သွားပြီနော်ဒီစီရဲ့စာပေကတော့တလုံးပေါက်သွားခဲ့ပြီဗျ2 1ဒါတော့ပိုက်ကောင်းထပ်ပြီးတလုံးပေါက်သွားပြီနော်3 1ပါ3 1ပါโอ้เดี๋ยวมาวินจ่ายเนาะไอ้ตรงเบไลน์เนี่ยดูดิ1 3ป่ะวินเลยจองได้อัปเดตเลยนะโอเคป่ะเนาะอัปเดตป่ะเดี๋ยวเราเนี่ยมาดิเว้ยนายสินกินเลยเว้ยเนาะอ่ะมณีอ่ะส่วนเนาะจองเสียก็တော့เราทีดีโอยูทูบเว้ยอพ่นเว้ย2ป้วยเป็ดนายว่ะเลยป่ะเนาะเราดีนี่มาแล้วบาดีขึ้นมาเลยเราสอดดีอ่ะมั้ยป่ะวัน3วะโอ้ก้อนเนาะမျိုးโทรอ่ะญาณนี่โหลองนี่ก็ครับยูนิเยซาเบก็เลยลงอ่ะก้าวตะลุพี่เสียเนี่ยญาพันธุ์เนี่ยชิบูมาไอ้เสร็จเลยเนาะ3 1วันที่ว่าแล้วครับวันที่ว่าเนี่ยแน่รอครับนี่ก็เลยครับวันที่ว่ามาวันตรีวะเนาะမျိုးလေးရဲ့စားပဲပေါ့ကျောင်းသားရဲ့ကန်ကြီးနေရလေနှစ်ပေ3ပေဆိုကြာရယ်เนาะကန်ကြီးနေပေါ့နေလေဟုတ်ပါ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 
့ရာကြီးကဘေးကွာပါတယ်ဗျာရာကြီးကတော့တော့ဆိုတော့ရာသာတယ်ဗျာဒါကဒီကနေ3 1မောင်ဟုတ်တယ်ဟုတ်ပါတော့ဘယ်လိုလုပ်ရမလဲဟုတ်တယ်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 3 1 ဘွေးရတော့တကယ်စပစ်အဓိကလို့ဆိုရမှာကနော်မင်းရဲ့ចောင်းဆရာဘွေးလို့ပေါ့ဟာကြရရတော့ပိုက်ဝေအောင်တစ်လုံးပဲနော်ဟုတ်ကျွန်တော်ဒီလိုကျောင်းသားရဲ့မိဘကြီးကိုစောတက်ရောက်ပါတယ်နော်အဘကတော့ဝေးသားကလေးအတွက်3 2ပါပဲကနော်ဦးစေပဲကဲတော့ကြောင်းလိုက်ဘာရောဟုတ်မှာကြောင်းလိုက်ကျောင်းရဲ့ကင်ကြီးညာတော့ဖမ်းလို့မလိုဘူးကနော်ကြည့်မှာခိုင်းတယ်ပေါ့ပြည့်အေးခိုင်းလေးပြည့်ပါတော့ဘာကတော့ပွားနဲ့တက်သွားတယ်ကနော်3 2ပါ3 2ပါ6 6ပါ6 6ပါ3 2ပါ easy ပါဘူးလေရကျွန်တော်ကပူပြန်ပါတယ်ကျွန်တော်ကမပေါ့ဘူးဖြစ်သွားတယ်ဘာကတော့ဘာကတော့4 2ဖြစ်သွားပြန်နော်အလားအလားယူတာကိုပြောပြီးယူထားတာကိုကျွန်တော်တောင်းဖက်ပါမယ2 4ပါကျွန်တော်ညိုလေးစပစ်ပါဗျာဒီနေရာရတယ်။ဂျားတွေဆွဲလိုက်ကြတယ်။ဟိုအောင်တော့တင်ကန်တော့။ဘာလဲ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 2 4 啊有點殺背吧喂啪喂啪嘿有點殺背吧然後開工拖著頭抱出來一下3 4 5出來一下你們還要多麼
ခိုင်းရအောင်နှစ်မှတ်ပออจายเนี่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 ยเอาชูดิแต่ชอบดูนี่
7 ma? Okay ba, jira ba, jira ba. Ba bom. Ese ya. Seven four, yeah. Oh, ten. Feel me. Yeah, feel me. Let's play it. Let's play it. What are you doing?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  ไปของอย่างเจ้าเลยเหรอไปของอินโดซะเลยไปของเจ้าเลยไปของอินโด4-7 맞아요? 4-7 4-9 4-9
94 ပါဗျဟုတ်တယ်ဒီမှာမျိုးလေးစားပိတ်တွေကတော့တော်တော်လေးကောင်းနေတယ်နော်ဖြစ်စင်ရဲ့ဘက်ကတော့အလုပ်တွေကြာတယ်ပေါ့အောင်ထိုးနေတယ်နော်ဒီစီပူရှင်ကတော့လုံးပေါက်သွားပြီနော်ဖိုက်9ဖြစ်သွားပြီဖိုက်9မောင်ရှိတယ်ဒါဆက်ကြီးရယ်ဟုတ်တယ်ဒါကြီးရယ်ညံမြူးတယ်ခင်ဗျာဒီရေကြီးရရတယ်ပါလေ95 ပါလူလေးစားပေးပါဗျ不行，我抱不住。是的，那咋个了？好嘛，那教练干了，体重了，来，下边看你有不听国内的送到哪了？ไหนมาไหนไฟก่อนเนาะไหนไฟก็รอจอได้ซับกองทัวร์ตุ้ยอะไรมั้ยเนาะကြည့်ပါတော့နော်ဒီမှာရတော့ငါမဲ့တာပါပြီကြည့်ကျောင်းဖတ်ပါเดี๋ยวเนี่ยป้ายโบยောက်ลายไปเนาะเอาเพื่อมาจ้ะเนาะเดี๋ยวมาแล้วก็จะช่วยผมเนาะเดี๋ยวส่งมาครับ
်ဆိုးရီ6မိနစ်နော်ဘုရားဘုရားပြောတဲ့လောင်းလားအေးတော့လေးပြီလေဗယ်5ပါ11ပါကဲ12 5ဖြစ်တာနော်ယူလီယံစာမကြီးတော့ဖိုက်ကောင်းထောက်ပြီးနောက်ကောင်းထက်ပေါက်ပြန်ပြီကြ12 5ပါမြန်လေးရဲ့စာမျိုးတော့ဘာရဲ့အဲလမ်းကမှာတော့ဘုံချောက်တယ်ပြီလားနော်ဟုတ်ကဲ့တော့တော့ဟုတ်ဖိုက်ပါဗျာဒီရေးစာပဲလုံးပေါ့တော့ကြည့်ဟုတ်ပါဖြစ်သွားပြန်နော်ဒီလေးကျောင်းနေကတော့14မှာကြီးစီဘက်ကတော့ရှောင်းမှာပါအပီးဆုံးပါရနော်ဘယ်လိုပြမတကွဲထဲမှာအနည်းဘွဲမှာတော့ဆာမတ်ရှောင်းမှာနဲ့ဒီလေးကျောင်းနေကတော့ရရှိသွားဖြစ်ပါတော့နောက်တစ်ပွဲကတော့2 3ပါ2 3ကတော့ဘယ်ကတော့ဒီဒီစားပဲဝင်ထုံးဘယ်ကတော့ရေလေးချောင်းလိုက်ရဲထက်ပါတော့နော်ပြန်အားလုံးကိုကျေးဇူးတင်ပါဗျာကျွန်တော်နောက်တစ်ပွဲကျရင်ကနေ live လေးရှာပြန်လာပါတော့နော်အားလုံးကိုကျေးဇူးပါဒီမှာတော့ရေလေးချောင်းနေကတော့တကယ်ကောင်းပါရယ်နော်အားလုံးကိုကျေးဇူးပါဗျာနော်